ရာဥတာသမီးလေးအတွက်2024ခုနှစ်ဖေဖော်ဝါရီလအတွက်ကိုကျွန်မရွှေလန်းထိုင်ကနေတလတာကံကြမ္မာလေးပြောပြချင်ပါတယ်။ရာဥတာသမီးလေးတွေခုရက်ပိုင်းထဲမှာပေါ့နော်။ရွှေဝင်ကိန်းတွေကျုံရတက်တဲ့ရာဥတာသမီးလေးတွေကအနောက်ရက်ကနေလက်လာပါပေါ်များကိန်းတွေလည်းကျုံရတက်တဲ့မြန်မာမြင်းချစ်ခင်အတန်ကြားသနာပါစေဆိုစုပြစ်နေပါတယ်ရှင့်။ဒီဖေဖော်ဝါရီလမှာလေဟုတ်ကဲ့အလှမင်္ဂလာသတင်းတွေလည်းကြားပြီးတော့ခါကြတော့ချစ်သူသမီးစားကြတဲ့မှာလည်းပျော်ရွှင်စရာလေးတွေမင်္ဂလာကိစ္စလေးကျုံရတက်တဲ့ပြီးတော့ခါကြတော့ရာဟုသားသမီးလေးတွေကနော်ဝမ်ပိုင်းနဲ့ပတ်သက်ပြီးတော့နော်ဝမ်ပိုင်းနဲ့ပတ်သက်ပြီးတော့ဘိုင်အောင်ဂိမ်းဘိုင်နာဂိမ်းလေးတွေတော့တစ်ချက်ခရီးဆိုင်ပေးပါရှင့်ရာဟုသားသမီးလေးတွေဝမ်ပိုင်းနဲ့ပတ်သက်ပြီးတော့လေနာတာဘိုင်အောင်တာလေးတွေလည်းကျုံရတက်ပါတယ်ရှင့်ပြီးတော့ရာဟုသားသမီးလေးတွေကတလတာကံကောင်းစေမဲ့လက်ကင်းနံပါတ်လေးကတော့တစ်ချောက်အတွက်ထိကန်စားပေးပါရှင့်ရာဟုသားသမီးလေးတွေကပြီးတော့ခါကြတော့အာနာတက်တဲ့ရှင့်အာနာလို့နော်ခါပါတက်တဲ့ရှင့်ငွေလိန်လက်ခံဂိမ်းတွေတစ်ချက်ခရီးဆိုင်ပေးပါအဲ့တော့ရောင်သားသမီးလေးတွေကိုအားလုံးကံကောင်းပါစေလို့ကျွန်မရွှေနှမ်းထိုက်ကနေဆုတောင်းမေတ္တာပို့ပါရစေကျမ်းမာချမ်းသာပါစေ